မှအချိန်မခံရဘူး။ဘာလို့လဲဆိုတော့ကိုကြွရိုက်တဲ့မင်းသားတွေလည်းကို့မချိနိုင်လာဦးတင်တယ်။အဲ့လိုမျိုးလေ။ဟာရေကူးတာမဟုတ်ဘူး။ဝိလာရေမကူးတော့ဘူး။ဟိုရှင်မလာတယ်။အဲ့တော့မင်းကလေးရှိရတဲ့သွားပေါ့။ခေါ်လဲရောက်တော့ဝိလာပဲဆင်းရပြီ။ကိုကြီးကလည်းမဆင်းရအောင်ဆိုတော့ကိုကြီးကအဲ့မြာစိတ်တွေကမာဗီဒီယိုလေးတင်လိုက်တာတော်တော်များကိုမန့်ဝင်ကြဘူးလားအားကြတယ်တို့ပြီးရင်ပြီးလို့ရှင်ပေါ့နော်အဲ့နေရာဘယ်နေရာလဲတို့ထိုင်ရန်သွားလည်မယ်တို့လို့ဥစားကြတယ်ဟုတ်ဟာရေကူးတာမဟုတ်ဘူးလာရေမကူးတော့ဘူးလုံးဝရေမကူးတော့အားလည်းလေဘေးနားအလိုထိုင်ငယ်ထိုင်အမရီထိုင်ငယ်တော်ဖြစ်တယ်ထိုင်အမရီငယ်ချင်းနေရာပေါ့နော်ဝီလာကိုအားပေးရပါတော့ဆင်းအဲ့လိုမျိုးဝီလာလေးအဲ့လိုမျိုးတစ်ခါမှမလုပ်ဘူးတော့မတိရလည်းဖြစ်သွားအောင်လို့ဆင်းလိုက်တာပါအဲ့တော့ကလည်းသူကကြိုပြောတယ်ဟိုဝီလာတို့အဲ့ပွဲကိုထိုင်ပွဲမသွားခင်နေရပါတော့သူတို့ဒီနေရာတော့လိုက်ပို့ပေးမယ်ဆိုပြီးတော့ပြောတာအဲ့နဲ့ကိုကြီးရှင်ဝီလာကလည်းမေးတယ်ဒါယူကြလေးပဲဆင်းတဲ့နေရာဆိုတော့မင်းကလေးတွေရောမရှိဘူးလားတဲ့ကိုကြီးနဲ့ပွဲတူသွားတာမရှိဘူးလားဆိုတော့အဲ့နဲ့အဲ့တော့သူပြောတာမင်းကလေးလည်းရှိတယ်တဲ့ကောင်မလေးလည်းလိုရည်တဲ့ခုံကောင်မလေးလည်းရှိတယ်ပေါ့ကောင်လေးချီလို့ကောင်မလေးလည်းရည်တယ်ဒီထဲမှာရှိတယ်ဆိုပြောတာကိုကြီးရှင်ဝီလာလည်းအဲ့တော့မင်းကလေးရှိတယ်ထင်သွားတော့ခေါ်လဲရောက်တော့ဝီလာပဲဆင်းရပြီကိုကြီးကလည်းမဆင်းရအောင်ဆိုတော့ကိုကြီးကအဲ့မြစိတ်တွေကနင်နိုင်ရဆူပေါ့ပြောမပြောဘူးအာသူလည်းမပြောလဲမပြောတော့ဆိုပွဲစီစဉ်တဲ့သူတွေကကလပ်ကိုဖတ်ဖို့ပေးပါတယ်အဲ့လိုမျိုးဝီလာပဲအမြတ်ဟိုလာပဲမြတ်သွားပါတော့နော်အဲ့လိုပြောဟုတ်တယ်ဟုတ်တယ်ဝီလာဆက်တော့မစင်းဘူးဒီလားဘာဖြစ်လို့လဲဆိုတော့ဝီလာနည်းနည်းဝါတယ်လေဝါတော့ခြေတဲ့သူတွေကပေါင်120လောက်ရှိတယ်ခြေတဲ့သူတွေအားနာပါတော့ပြီးတော့ဝီလာထားတဲ့အင်ဂျီယာလို့အဲ့လိုမျိုးအလုံးလုံးနေပါတော့ပလဲလုံးနေပါတော့ပကုံးမတင်လို့ရှိရင်လို့နာမယ်လို့အဲ့ထိုင်းဝါပြောခြေတဲ့ကောင်လေးပြောသူကဘာမှမဖြစ်ဘူးဘာမှမဖြစ်ဘူးရရရတယ်အဲ့လိုပြောအဲ့နဲ့ကိုလည်းကြောက်ကြောက်နဲ့ပဲဟိုဘာဖြစ်လိုက်တာပေါ့နော်အဲ့ထိုင်းကအဲ့မိတ်ဆွေရဲ့မစ္စတင်ကထိုင်းလို့ရအေးအားဆိုအော်ကြအဓိကစကျင်လို့စင်းလိုက်မိတာဟုတ်လုံးဝကတော့ကြောက်တယ်အဲ့လိုတကားမှအချိန်မခံရဘူးဘာလို့လဲဆိုတော့ကိုကြွရိုက်တဲ့မင်းသားတွေလည်းကို့ကိုမချိနိုင်လာဘူးချင်တယ်အဲ့လိုမျိုးလေဖိလစ်ပင်းထရိနင်းလို့တောင်းလာဆိုရယ်လို့စတန်နေပါလို့တောင်းဆိုကိုနဲ့ချရတဲ့မင်းသားပဲကို့တအားကြောက်တာသမီးကိုင်းနဲ့ပြလဲလိုက်တာတော့ဘာလို့ဆိုသူတို့အရန်နာတယ်လေအဲ့နဲ့သမီးလည်းမလုံးချင်ဘောနော်ဝီလာမလုံးချင်ဒါပေမဲ့အဲစကြနောက်ကြိုင်နေပဲ။အော်ပြီးတော့ပရိသတ်တွေကိုနောက်လိုက်အောင်မယ်ဆိုပြီးပြုံးမှာဗီဒီယိုလေးတင်လိုက်တာ။တော်တော်များကိုမန့်ဝင်ကြဘူးလား။အားကြတယ်တို့ပြီးရင်ပြီးလို့ရှင်ပေါ့နော်။အဲ့နေရာဘယ်နေရာလဲတို့ထိုင်ရန်သွန်းလည်မယ်တို့လို့စကြတယ်ဟုတ်။ဟိုကိုရှင်မလားပြတ်တော့ဟုတ်တယ်အဲ့ဒီအဲ့လားကိုကြီးစိတ်ကောက်တာလည်းမပြောနဲ့အဲ့ဆိုင်သွားဖို့တနင်္ဂနွေခွဲကားစီးရတယ်တနင်္ဂနွေခွဲကားစီးရပါတော့ပြီးလဲပြီးတော့ရောက်လဲရောက်အောင်ကောင်မလေးလည်းမရှိဘူးကောင်လေးတွေပဲဆိုတော့ဝေလာပဲပျော်နေရဆိုပြီးတော့ကိုကြီးကစောက်လို့နောက်ဆုံးစိတ်ကောက်တာပါတကယ်ကြီးစိတ်ကောက်တာမဟုတ်ပါအဲ့နဲ့ကလပ်ကိုလိုက်ပို့ကြကလက်တော့ကလက်ကတော့အဲ့ဒီမှာထိုင်ကဟိုဟာသူတို့ဒီပွဲစီစဉ်တဲ့သူတွေကထပ်ပြီးပြောင်းလို့ပေါ့နော်အဲ့ဒါလိုက်ဖို့ပေးတာကလက်ကတော့ပုံမှန်ပါပဲအဲ့တော့ကိုကြီးကိုရှင်မွေလာရဲ့ကိုစီသူရဲ့ထဲကို Everest မျိုးလဲပါတယ်ပေါ့နော်အခု၃ရောက်နေသွားတာပြောဖို့ကောင်းပါတယ်လို့ပါပဲကိုကြီးတွေတော့ပြောမပြောတော့မသိသူတို့နဲ့တွေ့မှမေးကြည့်လိုက်တော့အာရှိရပါဘောကိုကြီးကကောင်မလေးကတသက်လှုပ်ပဲကိုကြီးကတော့ထိုင်းမှာလည်းအရန်နာမည်ကြီးတယ်ဒါပေမဲ့စိုးကလလာနဲ့သွားတာဖြစ်သွားမင်းလလာနဲ့သွားတာဖြစ်သွားပါတော့เนาะကောင်မလေးသူတို့သွားချင်တဲ့ဟိုကတော့ကောင်မလေးတွေတော့မရှိဘူးဖြစ်ကောင်လေးတွေရှိသွားသူတို့ခြေခွဲသွားပါတော့เนาะ